အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Hazardap ကဇော်မြတ်ဖြစ်ပါတယ်ဒီသင်ခန်းစာမှာတော့ C# ရဲ့ relational operators တွေအကြောင်းကိုသင်မှာဖြစ်ပါတယ်အဲ့တော့ဒီ C# မှာကျွန်တော် relational operators 6ခုရှိပါတယ်အဲ့ဒီ relational operator 6ခုကဘယ်လိုလုပ်လဲဆိုတာကို program ရေးပြီးတော့ program နဲ့တကွာတခြားလေးကျွန်တော်ရှင်းပြရမှာဖြစ်ပါတယ်relational operators တွေကကျွန်တော်ဘာအတွက်သုံးရလဲဆိုတော့ဒီနေရာမှာကျွန်တော်ဖတ်ကြည့်ပေါ့နော် relational operators တွေက are used to ဆိုတာသုံးပါတယ် to check the relationship between two operand operand တစ်ခုရဲ့မှာဆက်သွယ်မှုစစ်ဆေးဖို့ရန်အတွက်သုံးတာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်ပထမဆုံး equal ဆိုတဲ့ relational operator လေးကိုကျွန်တော်စပြီးတော့ကြည့်မယ် equal လို့ကျွန်တော်ရေးတာဒီ relational operator ရဲ့မှာကျွန်တော်နာမည်က equal to operator ဖြစ်ပါတယ် operand တစ်ခုကိုကျွန်တော်ညီသလားဆိုတာကိုကျွန်တော်စစ်တဲ့ operator ဖြစ်ပါတယ်အဲ့တော့2 = 3က evaluate ဒီကျွန်တော် false တဲ့2နဲ့3ကoperand တစ်ခုဖြစ်ပါတယ်အဲ့တော့2နဲ့3ကမညီတဲ့အတွက်ကြောင့်လို့ဒီနေရာမှာ false ထားတာဖြစ်ပါတယ်အဲ့တော့ပထမဆုံး operator ဖြစ်တဲ့ equal to operator လေးကိုကျွန်တော်ဒီနေရာမှာစမ်းကြည့်ပါမယ်အဲ့တော့ကျွန်တော် variable တစ်ခုကျွန်တော်ဆောက်လိုက်မယ် integer ကျွန်တော် bar1 နဲ့ကိုကျွန်တော် 5 ထည့်မယ်ပြီးလို့ရှိရင်ကျွန်တော် bar2 နဲ့ကို10ထည့်လိုက်ပါမယ် bar2 နဲ့ကို10ထည့်မယ်ပေါ့နော်ထည့်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာ bar1 နဲ့ bar2 နဲ့နှိုင်းယှဉ်လို့ရလာတယ်ဒီ comparison ကျွန်တော် result ကိုကျွန်တော် relational result ကိုကျွန်တော်သိမ်းဖို့ရတယ် variable တစ်ခုကျွန်တော်ထပ်ပြီးတော့ကြီးညာမယ်အဲ့ variable ကဒီနေရာမှာကျွန်တော် relational operator တွေရဲ့မှာ output ဖြစ်တယ်ကျွန်တော် true or false ကိုပဲသိမ်းမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်စစ်တာတွေအကုန်လုံးရပါသူက output က false ထွက်ရင်ထွက်ဒါမှမဟုတ်လို့ရှိရင်ကျွန်တော် true ထွက်မယ်ပေါ့နော် false ထွက်ရင်ထွက်ရင်ကျွန်တော် true ထွက်မယ် false ထွက်ရင်ထွက်မထွက်ရင်ကျွန်တော် true ထွက်မှာဖြစ်ပါတယ်အဲ့တော့သူ့ရဲ့မှာ relational operator ရဲ့မှာနှိုင်းယှဉ်လို့ရလာတဲ့comparison result ဒီ true or false boolean တန်ဖိုးဖြစ်ပါတယ် boolean ဒီကျွန်တော် true or false ဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီနေရာမှာဒီ result ကိုသိမ်းမဲ့ variable မှာ data type အမျိုးအစားက bol bool data type ဖြစ်ပါတယ်bool ကျွန်တော် res ရန်ဒီ result ဆိုတဲ့ဒီ variable လေးကိုကျွန်တော်သိမ်းမယ်ပေါ့နော်bool တင်ညာတာrelational operator ရဲ့မှာ comparison result က true or false true လား false လားနှစ်ခုရဲ့တစ်ခုပဲထွက်မှာဖြစ်လို့ bol bool data type နဲ့တင်ညာခဲ့တာဖြစ်ပါတယ်အဲ့တော့ပထမဆုံးကျွန်တော်ကဒီ bar1 နဲ့ကျွန်တော် bar2 ကိုဒီ equal to operator ကိုအသုံးပြုပြီးတော့နှိုင်းယှဉ်ကြည့်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာနှိုင်းယှဉ်ကြည့်မယ်နှိုင်းယှဉ်လို့ရလာတဲ့ result ကိုကျွန်တော်ဒီမှာ result ဆိုတဲ့ဒီ variable လေးကိုကျွန်တော်ထည့်မယ်ကျွန်တော်ဘာနဲ့နှိုင်းယှဉ်မှာလဲဆိုတော့ကျွန်တော် bar1 နဲ့ equal ကျွန်တော် bar2 ပေါ့ bar1 နဲ့ bar2 ကိုကျွန်တော်ညီလားဆိုတော့ကျွန်တော်စစ်မှာဖြစ်ပါတယ်အဲ့တော့ print system.on console.write line နဲ့ကျွန်တော်ထုတ်မယ်အဲ့တော့ console.write line နဲ့ output ထုတ်မယ်အဲ့ဒီမှာကျွန်တော်ထုံးစံအတိုင်းပဲ string formatting လုပ်မယ်အဲ့တော့ string formatting လုပ်မယ်ဒီ0ဒီနေရာမှာသုံးတဲ့ operator က equal ဒီနေရာမှာ1က bar2 ရမှာတန်ဖိုးလာမယ် is ဖြစ်တယ်ဘာဖြစ်တာလဲဆိုတော့ကျွန်တော်ဒီနေရာမှာ argument number 2ကဒီ result ကိုထုတ်ပြီးမှာဖြစ်ပါတယ်အဲ့တော့ကျွန်တော် bar1 ကျွန်တော် bar2 res ဆိုတဲ့ result ပေါ့ဒါဆိုရင်ကျွန်တော်ဒီ0ဆိုတဲ့နေရာမှာ bar1 တန်ဖိုးလာမယ် console.write line မှာကျွန်တော်ဒီ0ဆိုတဲ့နေရာမှာ bar1 တန်ဖိုးလာမယ်ကျွန်တော်1ဆိုတဲ့နေရာမှာ bar2 ရဲ့တန်ဖိုးလာမယ်အဲ့တော့2ဆိုတဲ့နေရာမှာတော့ဒီ bar1 နဲ့ bar2 ကို comparison လုပ်လို့ရတဲ့ရလဒ်ကဝင်ထားမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်မြင်အောင်လို့ point true နဲ့ဒီ console မှာကျွန်တော်ထုတ်တဲ့အခါမှာမြင်အောင်လို့ point true နဲ့ရက်ခိုင်းထားလိုက်မယ်ပေါ့အဲ့တော့ run ကြည့်မယ်ဆိုလို့ရှိရင် bar1 ကကျွန်တော်5ရဲ့10ကမညီတဲ့အတွက်ကြောင့်မလို့ဒီနေရာမှာ false ထွက်နေတာဖြစ်ပါတယ်နောက်တစ်ခုက bar1 နဲ့ကိုကျွန်တော်10ပြောင်းပြီးတော့ထည့်ကြည့်လိုက်မယ်ပေါ့နော်10ပြောင်းပြီးတော့ထည့်ပြီးတော့ run လိုက်မယ်ဆိုလို့ရှိရင်10နဲ့10ကညီတဲ့အတွက်ကြောင့်မလို့ဒီနေရာမှာ true ဆိုပြီးတော့ထွက်နေမှာဖြစ်ပါတယ်ဒါကကျွန်တော်တို့equal ဆိုတဲ့ equal to operator ကိုသုံးခဲ့တာဖြစ်ပါတယ်နောက်တစ်ခုကကြတော့ဒီနေရာမှာ greater than ဆိုတဲ့ relational operator ရှိရပါတော့ greater than ကကြတော့ကြည်လားဆိုတော့ကျွန်တော်စစ်တာဖြစ်ပါတယ်ပထမလာတဲ့ operand ကဒုတိယ operand တဲ့သူကကြည်လားဆိုတော့စစ်တာဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော် bar1 နဲ့ကိုကျွန်တော်ဖိုက်ထည့်ထားတယ် bar1 နဲ့ကိုဖိုက်ထည့်တယ်ကျွန်တော် bar2 နဲ့ကို10ထည့်ထားတယ်အဲ့တော့ကျွန်တော်စစ်ကြည့်မယ်အဲ့တော့စစ်ကြည့်မယ်ဆိုတော့ကျွန်တော်ဒီမှာ result ထဲကိုပဲကျွန်တော်ထည့်တယ်ဒီကကျွန်တော်ဘာလုပ်မှာလဲဆိုရင်နှိုင်းယှဉ်မှာ greater than နဲ့နှိုင်းယှဉ်မှာ bar1 greater than ကျွန်တော် bar2 ပေါ့ဒါဆိုရင်ကျွန်တော် bar1 နဲ့မှာကျွန်တော်5ရှိရယ် bar2 နဲ့မှာ10ရှိရယ်ဆိုတော့ကျွန်တော်5ရ10ထဲကြီးနေတာမဟုတ်လို့ဒီနေရာမှာသူက false ထွက်မှာဖြစ်ပါတယ်အဲ့တော့အဖြေကဒီနေရာမှာ false ထွက်မှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော် result ထဲကိုကျွန်တော်ထည့်မယ်အဲ့တော့ bar2 greater than ကျွန်တော် bar1 နဲ့ကျွန်တော်စစ်ကြည့်မယ်အဲ့ bar2 ထဲမှာ10ရှိရယ်ကျွန်တော် bar1 ထဲမှာ5ရှိရယ်10က9ကြည့်ရဖြစ်လို့ဒီနေရာမှာ output က true ထွက်နေတာဖြစ်ပါတယ်အဲ့တော့ဒီ console.write line မှာထုတ်တဲ့ statement လေးကိုcopy ကူးပြီးတော့ကျွန်တော်ဒီနေရာပြန်ပြီးတော့ထုတ်ကြည့်မှာဖြစ်ပါတယ်အဲ့တော့ဒီကောင်က greater than ဒီကောင်ကကြတော့ဒီကောင်ကလည်းကျွန်တော် greater than ပဲပေါ့ဒါပေမဲ့ကျွန်တော်ဒီနေရာမှာ bar1 bar2 ကအမှန်တိုင်းရေးတယ်ဒီကောင်ကကြတော့လာချင်းကကျွန်တော် bar2 ပြီးလို့ရှိရင်ဒါက bar1 ပေါ့bar1 ဒီလိုရေးရပေါ့အဲ့တော့ဒီက result ထုတ်ထားတဲ့တန်ဖိုး
ဒီဘာ1 greater than ဘာ2ရဲ့အောက်မှာတွားပြီးတော့ထည့်လိုက်မယ်တွားပြီးတော့ထည့်မယ်နောက်တစ်ခါကျွန်တော်ဘာ2 greater than ကျွန်တော်ဘာ1ဆိုတဲ့နေရာမှာဒီနေရာမှာနှိုင်းယှဉ်ထားတဲ့ control right line ဆိုတဲ့ result ထုတ်တဲ့ကုတ်ကိုကျွန်တော်ဒီနေရာမှာထည့်ပြီးတော့ run ကြည့်မယ်ပေါ့ run လိုက်မယ်ဆိုလို့ရှိရင်ငါဟာ10တဲ့မကြီးလို့ဒီနေရာမှာ false ထွက်လာတယ်ဒီနေရာမှာ10ဟာ9ထက်ကြီးနေလို့ဘာ2ကဘာ1နဲ့ကြီးလို့ဒီနေရာမှာ true ထွက်လာတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုကတော့ less than ဖြစ်ပါတယ် less than ရတယ်ပထမလာတဲ့ operand ကဒုတိယ operand တဲ့ငယ်လားဆိုတာကိုကျွန်တော်စစ်တာဖြစ်ပါတယ်ငယ်တာမှန်ရင် true ထွက်မယ်ငယ်တာမှားရင်သူက false ထွက်မှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေရာမှာစမ်းကြည့်မယ်အဲ့ result ထဲကိုကျွန်တော်ထည့်မယ်အဲ့တော့ဘာ1က less than ကျွန်တော်ဘာ2ထက်ငယ်လားဆိုတော့ကျွန်တော်စစ်မယ်နောက်တစ်ခါကျွန်တော် result ကိုကျွန်တော်ထုတ်ကြည့်မယ် result ကျွန်တော်ဒီမှာ RESUND result ဘာ1 greater ဘာ1ကျွန်တော်ဘာ2 less than ကျွန်တော်ဘာ1ဘာ2ကကျွန်တော်ဘာ1အောင်ငယ်လားဆိုတော့ကျွန်တော်ဒီနေရာမှာစစ်တယ်ဒီနေရာမှာကျွန်တော် C ပေါ်မှာပိတ်ရမယ်ပေါ့နော်အဲ့တော့ငယ်တာမှန်တယ်ဆိုရင်သူက true ထွက်လိမ့်မယ်ပေါ့အဲ့တော့ဘာ1ထဲမှာကျွန်တော်တို့5ရှိတယ်ဘာ2ထဲမှာကျွန်တော်2ရှိတယ်ဘာ1ထဲမှာကျွန်တော်5ရှိတယ်ဘာ2ထဲမှာ10ရှိတယ်ပေါ့အဲ့တော့5က10တဲ့ငယ်တာမှန်လို့ဒီနေရာမှာ true ထွက်မှာဖြစ်ပါတယ် output ကဒီနေရာမှာကျွန်တော် true ဆိုပြီးထွက်လာမှာဖြစ်ပါတယ်ဒီဟာကြီး true ဆိုပြီးထွက်လာဖြစ်လာပါတယ်နောက်တစ်ခုကကျွန်တော်ဘာ2ထဲမှာ10ရှိတယ်ဘာ1ထဲမှာကျွန်တော်5ရှိတယ်10က5အောင်ငယ်တာမှားလို့ဒီနေရာမှာကျွန်တော် false ထွက်မှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာ console right line နဲ့ print ထုတ်ကြည့်မှာဖြစ်ပါတယ်အဲ့တော့ဒီ console right line statement တွေကိုသူ့ရဲ့မှာအောက်မှာ copy ကူးပြီးတော့ကျွန်တော်ဒီနေရာမှာပြန်ပြီးတော့ print ထုတ်ကြည့်မှာဖြစ်ပါတယ်အဲ့တော့ဒီကတော့ကျွန်တော်ကဒီမှာကျွန်တော် less than နဲ့ကျွန်တော်သွားမယ်ဒါကလည်းကျွန်တော် less than နဲ့သွားမယ်ဒါကျွန်တော်ဘာ1ရရှိရလာတယ်ပြီးဘာ2ကိုကျွန်တော်နောက်ကနေထုတ်မယ်အဲ့တော့0နေရာမှာဘာ1လာမယ်ကျွန်တော်1နေရာမှာဘာ2လာမယ်ဒီကကြတော့0နေရာမှာဘာ2လာတယ်1နေရာမှာကျွန်တော်ဘာ1လာမှာဖြစ်ပါတယ်အဲ့တော့ result ကိုကျွန်တော်ထုတ်ပြီးတော့ပြန် run ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီ9က10အောက်ငယ်တာမှန်လို့ကျွန်တော်ဒီနေရာမှာ true ထွက်လာတယ်10က9အောက်ငယ်တာမှားလို့ဒီနေရာမှာ false ထွက်လာမှာဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခု relational operators ကတော့ less than equal ဖြစ်ပါတယ်greater than equal ဖြစ်ပါတယ် greater than or equal ဒီသူပထမလာတဲ့ operand ကဒုတိယလာတဲ့ operand ထက်ကြီးရင်ဒါမှမဟုတ်လို့ရှိရင်ကျွန်တော်ငယ်ရင်ညီလို့ရှိရင်ပေါ့ကြီးရင်ဒါမှမဟုတ်ညီရင်အဲ့ဒီအခြေအနေနှစ်ခုလေးကတစ်ခုခုနဲ့ကိုက်ညီရဆိုလို့ရှိရင် true ထွက်မှာဖြစ်ပါတယ်ပထမလာတဲ့ operand ကဒုတိယလာတဲ့ operand နဲ့ညီလို့ရှိရင်လည်းသူက true ထွက်မယ်နောက်ကကျွန်တော်တို့ကငယ်ကြီးလို့ရှိရင်လည်း true ထွက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာ greater than equal ဆိုတဲ့ဒီ operator လေးကိုဒီ Visual Studio မှာတွားပြီးတော့စမ်းကြည့်မယ်ပေါ့နော်အဲ့တော့ result RESUND result ဆိုတဲ့ဒီ variable ကိုကျွန်တော်ထည့်မယ်အဲ့တော့ဘာ1က less than greater than equal နဲ့ကျွန်တော်စစ်မယ် greater than equal ကျွန်တော်ဘာ2နဲ့ကျွန်တော်စစ်လိုက်မယ်ဒါဆိုရင်ကျွန်တော်ဘာ1ထဲမှာသူက5ရှိတယ်တော့ဒီနေရာမှာဘာ2ထဲမှာ10ရှိတယ်ပေါ့နော်အဲ့တော့5က5ဒီက5က10တဲ့ကြီးလည်းမကြီးဘူးကျွန်တော်ညီလည်းမညီဘူးဒါကြောင့်ကျွန်တော်ဒီနေရာမှာfalse ထွက်လာမှာဖြစ်ပါတယ်အဲ့နေရာမှာကျွန်တော် false ထွက်လာမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော် false ထွက်မထွက်ဘူး console right line မှာကျွန်တော်သွားပြီးတော့ဆန်းလို့ရပါတယ်အဲ့တော့ကျွန်တော်ဒီမှာ console right line နဲ့ကျွန်တော် print ထုတ်ကြည့်ပါမယ်အဲ့တော့ console right line မှာထုတ်တဲ့ statement လေးကို copy ကူးပြီးတော့ကျွန်တော်ဒီနေရာမှာထည့်လိုက်မယ်ပေါ့နော်ဒီခါကျတော့ကျွန်တော်တို့က greater than ကျွန်တော် equal နဲ့စစ်တာဖြစ်ပါတယ် greater than equal နဲ့ကိုကျွန်တော်ဘာ1ရရှိရလာတယ်ကျွန်တော်ဘာ2ကကျွန်တော်နောက်ကလာတယ်ပေါ့အဲ့တော့ဒီဟာကိုကျွန်တော် run ရတဲ့အချိန်မှာဒီနေရာမှာကျွန်တော် false ထွက်နေပါတယ်ဘာ1 5ကကျွန်တော်10တက်ကြီးလည်းမကြီးဘူးညီလည်းမညီဘူးဒါကြောင့်မလို့ဒီနေရာမှာ false ထွက်နေတာဖြစ်ပါတယ်အကယ်၍ကျွန်တော်တို့ဘာ2တန်ဖို့ကိုကျွန်တော်တို့က5ပြန်လိုက်မယ်ဆိုလို့ရှိရင်เนาะဒီညီတဲ့အချိန်နဲ့ကြိုက်သွားတာဖြစ်လို့ဒီနေရာမှာသူက true ထွက်လာမှာဖြစ်ပါတယ်အဲ့တော့ပြန် run ကြည့်အောင်ပြန် run လိုက်မယ်ဆိုလို့ရှိရင်သူက5က greater than equal 5ဒီကျွန်တော် equal ဆိုတဲ့ condition လေးနဲ့ကိုက်ညီလို့ဒီနေရာမှာကျွန်တော် true ထွက်လာတာကိုမြင်တွေ့ရမှာဖြစ်ပါတယ်အဲ့တော့ logic ကျွန်တော်တို့ကဒီထဲမှာ10ပဲထားလိုက်ပါမယ်ဒီနေရာမှာကျွန်တော်10ပဲထားပြီးတော့စမ်းလိုက်ရပေါ့ပြီးလို့ရှိရင်ကျွန်တော်တို့ကဒီဘာ2ကိုကျွန်တော်ရှေ့ရထားပြီးတော့စမ်းကြည့်မယ်အဲ့တော့ဒီမှာဘာ2က greater than equal ရဲ့ကျွန်တော်ဘာ1နဲ့ကိုကျွန်တော်စစ်ပြီးတော့ကြည့်မယ်ပေါ့အဲ့တော့ဘာ2ကရှေ့ရလာမယ်ကျွန်တော်ပြီးလို့ရှိရင်ကျွန်တော်ဘာ1လာမယ်အဲ့တော့ဒီနေရာမှာ run ကြည့်လိုက်မယ်ပေါ့ run လိုက်မယ်ဆိုလို့ရှိရင်10ကကျွန်တော်5တဲ့ကြီးနေတာဖြစ်လို့ကြီးတဲ့ condition နဲ့ကိုက်လို့ဒီနေရာမှာ true ဆိုပြီးတော့ထွက်လာတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဒါကကျွန်တော်တို့က relational operator ရဲ့မှာ greater than equal ကိုရှင်းပြနေတာဖြစ်ပါတယ်နောက်ကကျွန်တော် less than equal ပေါ့ less than equal ရကြတော့ operand နှစ်ခုမှာပထမလာတဲ့ operand ကဒုတိယလာတဲ့ operand နဲ့ညီနေတာဒါမှမဟုတ်လို့ရှိရင်ဒုတိယလာတဲ့ operand အောင်နေတယ်လားဆိုတော့စစ်တာဖြစ်ပါတယ်အဲ့ဒါလည်းကျွန်တော်ဒီတိုင်းပဲဒီ statement တွေကိုကျွန်တော်ဒီ statement တွေကိုကျွန်တော်ကူးပြီးတော့ပြန်စမ်းကြည့်မယ်ပေါ့နော်အဲ့တော့ဒီနေရာမှာ greater than equal မဟုတ်တော့ဘဲနဲ့ဒီနေရာမှာ less than equal ဖြစ်သွားတယ်ညမှာကျွန်တော် less than equal ဖြစ်သွားတယ်ပေါ့ဒီမှာလည်း output ထုတ်တဲ့အခါမှာလည်း string format ကို less than equal နဲ့ကျွန်တော်မြင်တာအောင်ထုတ်ကြည့်လိုက်မယ်ထုတ်ပြီးတော့ဒီနေရာမှာ run လိုက်ရပေါ့
run လိုက်မယ်ဆိုလို့ရှိရင် file က10အောက်ငယ်တာဖြစ်လို့ဒီနေရာမှာငယ်တဲ့ condition လေးနဲ့ကိုက်ညီလို့ဒီနေရာမှာ true ထွက်လာတယ်ပေါ့နောက်ကကျွန်တော်10ဆိုတဲ့တန်10ဆိုတဲ့ကဏ္ဍကကျွန်တော် file ရဲ့ငယ်လဲမငယ်ဘူးညီလဲမညီဘူးဒါကြောင့်ကျွန်တော်ဒီနေရာမှာ false ဆိုတာထွက်လာတာဖြစ်ပါတယ်နောက်တစ်ခုကတော့ဒီ not equal operator ဖြစ်ပါတယ် not equal operator ဖြစ်ပါတယ်သူကကြတော့မညီဘူးလားဆိုတာကိုစစ်တာဖြစ်ပါတယ်ဒီမှာဆိုရင် example မှာကျွန်တော်12ကိုစစ်ရတယ်12ကမညီတာမှန်လို့ရှိရင်သူက true ထွက်မယ်ဥပမာဒီမှာပထမ operand က10ဒုတိယ operand က10နှစ်ခုလုံးကညီနေတယ်ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်ကနှစ်ခုလုံးကမညီဘူးညီနေတယ်ဆိုလို့ရှိရင်ဒီနေရာမှာ false ဖြစ်ပါတယ်ညီရင်ကျွန်တော် false တယ်မညီလို့ရှိရင်သူက true ထွက်မှာဖြစ်ပါတယ်အဲ့တော့နှစ်ခုကိုကျွန်တော်ဆန်းကြည့်မယ်အဲ့တော့ result ကိုကျွန်တော်ထည့်မယ်ဘာ1နဲ့ကျွန်တော်ဘာ1နဲ့ဘာ2ကဘာ1 not equal ကျွန်တော်ဘာ2နဲ့ကိုကျွန်တော်စစ်လိုက်တယ်ဘာ1နဲ့ဘာ2နဲ့သူကမညီတာမှန်လို့ရှိရင်ဒီနေရာမှာသူက true ထွက်နေမှာဖြစ်ပါတယ်ပုံမှန်ဆိုလို့ရှိရင်တော့အခုထည့်ရတဲ့ပုံစံအရဆိုလို့ရှိရင်ဘာ2တဲ့ကို10ကျွန်တော်ဘာ1နဲ့ကို5ထည့်ရလို့ရှိရင်မညီဘူးပေါ့နော်မညီလို့ရှိရင်ကျွန်တော်ဒီနေရာမှာ true ထွက်နေရမယ်အဲ့တော့not equal နဲ့ကျွန်တော်ဒီနေရာမှာပြောင်းပြီးတော့ output ထုတ်လိုက်မယ် not equal နဲ့ကျွန်တော်ထုတ်လိုက်မယ်ကျွန်တော်ဘာ1နဲ့ကျွန်တော်ဘာ2ကမညီဘူးလားဆိုတော့ကျွန်တော်စစ်ပြီးတော့ပြန် run ကြည့်လိုက်ပါမယ်ဒါဆိုရင်သူကမညီတာမှန်လို့ဒီနေရာမှာ true ထွက်လာတာဖြစ်ပါတယ်အကယ်ကျွန်တော်ဒီနေရာမှာဒီဘာ1 5နေရာမှာဘာ1 5နေရာမှာကျွန်တော်10ပြန်လိုက်မယ်ဆိုရင်ဘာ1 5နေရာမှာ10ပြန်လိုက်မယ်ဆိုလို့ရှိရင်တော့ဒီနေရာသူက false ထွက်လာမှာဖြစ်ပါတယ်အဲ့တော့ဒီဟာကို5နေရာမှာကျွန်တော်10ပြန်လိုက်မယ်10ပြန်ပြီးတော့ပြန်လိုက်ပါမယ်အဲ့တော့10နဲ့10က equal ညီနေလို့ not equal နဲ့စစ်တဲ့အခါမှာ false ထွက်လာတာဖြစ်ပါတယ်အဲ့တော့5ကိုပြန်လိုက်တဲ့အခါမှာသူက true ပြန်ထွက်နေမှာဖြစ်ပါတယ်5နဲ့10ကမညီတာမှန်လို့ဒီနေရာမှာ true ထွက်နေတာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဒီသင်ခန်းစာမှာဒီ relational operators တွေအကြောင်းကိုနားလည်သွားပြီလို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ရှေ့သင်ခန်းစာမှာဆက်တွေ့ရအောင်ခင်ဗျာ